တရားစခန်းယောဂီတော့ဟိုနံပါတ်ဒီတော့မရထားပါဘူးကျွန်တော်ဥယျာဉ်ဟုမတ်ြကင့်ဲ့မှာပလိမျိုးอ่ะပါဟုတ်ကဲ့ဟိုကျွန်တော်အသက်68နှစ်ရှိပါကြီးอ่ะဟိုကျွန်တော်ကအရင်လဲတရားစခန်းဟိုတရားဟိုလေ့လာဖို့တွေပေါ့နော်လေ့လာတဲ့အခါမှာကျွန်တော်ကသမာဓိတားနေပါတယ်သမာဓိတားမရပါဘူးစိတ်တားပြန်လွင့်ပါတယ်တဏှာကြီးထိုင်ရင်တောင်မှမိနစ်90လောက်ကပြန်နေတယ်10မိနစ်တောင်မရဘူးလို့ကိုယ်ကိုယ်ယူဆမိပါတယ်အဲ့တော့ကျွန်တော်ဒီဘောင်းတော်မြင်းစခန်းအွန်လိုင်းကိုကျွန်တော်ညီမကနေပြီးတော့ညီမချိတ်ဆက်ပြီးတဲ့အတွက်အဲ့ဒါလေးရလိုက်တဲ့ခါမှာတရားဝင်ပြီးတော့ကျွန်တော်ဘေးကနေပြီးတော့ပဲနားထောင်ပြီးတော့တရားနာပြီးတော့နေတိုင်းပဲလိုက်ပြီးတော့ကျွန်တော်ပတ်စဉ်တစ်စဲမှာလိုက်အားထုတ်ပါတယ်အဲ့လိုအားထုတ်တဲ့ခါမှာဒီဝါယူဝါမတ်နီးမြဲကျွန်တော်စပြီးအားထုတ်ဖူးတာပါပထမဆုံးအဲ့လိုလှုပ်ကြည့်လိုက်တဲ့ခါမှာကျွန်တော်တမာရီတားရလာပါတယ်ဟိုစိတ်တားမပြန့်တော့ပါဘူးအရင်တော့ကတဏှာကြီးထုတ်လို့မိနစ်90လောက်ပြန့်တဲ့လူက10မိနစ်တောင်မပြန့်တော့ပါဘူးကျွန်တော်မိနစ်90လောက်ကတမာရီညီပြီးတော့ရလာပါတယ်အလင်းသမိတ်လည်းရပါတယ်ကျွန်တော်တို့တရားစခန်းဝင်တဲ့ယောဂီတွေလူပဲကျွန်တော်တို့ဆရာတော်တိုက်ရိုက်မလျှောက်အောင်ဆရာတော်ရဲ့ဟိုတရားစစ်တာကိုမခံယူရတာတစ်ခုပဲရှိပါတယ်ကျွန်တော်ဒီအားလုံးကကျွန်တော်တို့အားထုတ်လို့ရပါတယ်အဲ့တော့တရားစခန်းဝင်ဝင်ဖို့ရအတွက်ဟိုအခက်အခဲဖြစ်တဲ့ဟိုလူပြည့်နေလို့မရတဲ့လူတွေပေါ့နော်အဲ့လိုလူတွေကိုကျွန်တော်တို့လူပဲဘေးကနေထိုင်ပြီးတော့ဟိုနားထောင်ပြီးတော့ဘေးကနေမှတ်ပြီးတော့ဟိုတရားထိုင်မယ်ဆိုရင်အလွန်ကောင်းပါတယ်လို့အဲ့ဒါလေးကိုကျွန်တော်ကဟိုကိုယ့်ရဲ့ရထားတာလေးကိုမျှဝေပေးခြင်းလို့ပါကျွန်တော်တို့လည်းဆရာတော်တို့အခုလိုမျိုးဘာမှမပြောရမဆိုရမလျှောက်ရပါမယ့်ဟိုတရားစခန်းဝင်တဲ့ယောဂီတွေလိုပဲကျွန်တော်တို့လည်းတွေ့တာ ड़ी မြင်တာ ड़ी ထူးကြတာ ड़ी ဟိုအထောက်ရောက်ရှိခဲ့ပါတယ်နောက်ပတ်စဉ်17မှာလည်းကျွန်တော်အဲ့လိုပဲဆက်ပြီးတော့ကျွန်တော်အားထုတ်သွားပါဦးမယ်။နောက်လျှောက်လည်းအမြဲအားထုတ်ပါမယ်လို့အဲ့ဒါလေးပြောကြရင်းနဲ့တခြားယောဂီတွေကိုကျွန်တော်တို့လူပဲဘေးကနေပြီးတော့နားထောင်ပြီးတော့ဟိုတရားစခန်းတရားထိုင်ရဖို့တရားထိုင်နိုင်ဖို့ဟိုတိုက်တွန်းလိုပါတယ်လို့အဲ့ဒါလေးပြောချင်လို့ပါခင်ဗျာ။ကျေးဇူးတင်ပါတယ်။